ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါ Tottenham Hotspur အသင်းကတော့လက်ရှိမှာဒီနှစ်နွေရာသီမှာအပြောင်းအရွှေ့နဲ့ပတ်သက်လို့တော်တော်လေးလှုပ်ရှားလဲရှိတယ်လက်ရှိမှာ Spurs အသင်းကအခု Hurricane ရဲ့ Situation နဲ့ပတ်သက်လို့သူတို့ဆက်တဲ့ဖြစ်ဖို့အသေးအံလုပ်နေရတယ် Spurs ဥက္ကဋ္ဌ Daniel Levy ကကင်းကိုကျွန်တော်နေ့ဒီဘယ်လိုမှမဲ့တပတ်ကို၄သိန်းနဲ့စာချုပ်သစ်ကားလန်ထားပြီးတော့အသင်းမှာဆက်ထားဖို့ရှိတယ်ဆိုပြီးတော့ Telegraph မှာဖော်ပြတဲ့အချိန်မှာHurricane ကိုဘိုင်းရဲကားလမ်းမှုတွေကိုလည်းသူတို့ဘက်ကတတ်နိုင်သမျှဖြေရှင်းပြီးတော့ဒီနေရာမှာနီးပြတဲ့လူဆုံးတက်ဆုံးရာသီစကျင်တယ်။ဆိုတော့ဒီနေရာမှာ Tottenham က James Maddison ကိုခေါ်ထားတယ်။နောက် Empoli ကိုမှ Vicario ဒီ Vicario ဆိုတဲ့ Chatty လေးကိုလည်း Euro 16တန်းနဲ့ခေါ်ထားတယ်။ဆိုတော့ James Maddison ဆိုကျွန်တော် Euro နဲ့တွက်ရင်48တန်း48တန်းလောက်ရှိတယ်။နောက် Vicario က16တန်း။ဆိုတော့ Spurs ကကစားမှ2ယောက်ခေါ်ထားပြီးပြီ။တန်း60ပတ်ဝန်းကျင်လောက်ရှိတာဗောလေတန်း60တန်း80နီးပါးရှိတယ်သူတို့သုံးထားတယ်အဲ့နေရာမှာဒီမန်နာဆာလမန်ဆိုတဲ့ရှက်တာဒိုညက်ရဲ့ကစားမဗောလေတောင်ပင်ကစားမပဲဒီကစားမကဖူလမ်မာဆိုအရန်ကဝင်လာပြီးတော့အရည်သွေးမြင့်တဲ့ quality ကိုးစီသူ့မှာအားသာချက်ကလောင်းရှော့နဲ့ရှူတင်းပါဝါတော်တော်လေးကောင်းတာဆာလမန်ကဘေဘချန်ကိုဝင်နေညာသန်းဗောလေအတွင်းကိုဝင်နေခတ် inside တောင်လေးကိုဖျက်ကန်တာဒါဖူလမ်မာသူလုံနေကြပဲဆိုတော့မန်နာဆာလမန်ကိုထော်တန်ကစိတ်စစ်မှုအောင်သွားပြီးပုဂ္ဂိုလ်ဆိုင်ရာသဘောတူညီမှု contract တွေအားလုံးချုပ်ပြီးတော့9နှစ်စာချုပ်နဲ့ Spurs ကခေါ်လိုက်ပြီဆိုတော့ Tottenham ကအခုသူတို့ရဲ့တတိယမြောက်ခုံမှုဖြစ် Manan Salomon ရောက်လာတော့ဒါ Vicario ရဲ့ဒီတစ်ဖက်ကဒီ James Maddison နဲ့အခုလက်ရှိမှာ Manan Salomon အဲ့နေရာမှာ Tottenham Hotspur က Wolves ရဲ့နောက်ခံကစားမှာ Van de Beek နဲ့ပုဂ္ဂိုလ်ဆိုင်ရာသဘောတူညီမှုရပြီဒီ22နှစ်အရွယ်ရှိတဲ့ Netherlands နောက်ခံလူနဲ့ Tottenham ကြားမှာပြောင်းရွှေ့ကြီးညှိနေတာနယ်သာလန်နောက်ကလူကိုလီဗာပူးကစိတ်ဝင်စားခဲ့ပေမဲ့နောက်ပိုင်းမှာလီဗာပူးကနှုတ်ထွက်သွားတော့စပါတသင်းနဲ့ပဲရှိတယ်။ဆိုတော့စပါသင်းကအခုဒီဗန်ဒီဘန်ရဲ့အပြောင်းရွှေ့အတွက်ရအောင်ဂျိုးပန်းနေတယ်။ပြောင်းရွှေ့ခြေကိုသူတို့ဘက်ကပေါင25တန်းလောက်ဖြစ်ဖို့ပြီးပြီးတော့22နှစ်အရွယ်ရှိတဲ့ဒီနယ်သာလန်နောက်ခံကစားမဟာထော်တန်ကိုပြောင်းလာနိုင်ဖို့စပါဘက်ကအသေးခံကြိုးစားတယ်။ဆိုတော့ report တွေကထော်တန်ကဒီပြောင်းရွှေ့ကို5ရက်လောက်တည်းမှာကြီးညာနိုင်ပြီးတော့သူတို့အတွက်စတုတ္တမြောက်ခေါ်ယူမှုဖြစ်လာနိုင်တယ်လို့သုံးသပ်မှုတွေလည်းရှိတယ်။အဲ့ဒီနေရာမှာထော်တန် Hotspur ကအခုလက်ရှိမှာ Van de Beek ကို Van de Beek ကိုခေါ်ဖို့ကြိုးပမ်းနေသည့်တိုင်အောင်သူတို့ဘက်ကအခု Davinson Sanchez ကို Galatasaray ကိုရောင်းဖို့လုပ်နေတယ်။ Davinson Sanchez ဆိုတာအလုံးသိထားပြီးတော့ထော်တန်ကသူ့ကိုတကယ်ကိုယုံကြည်နဲ့ခေါ်ခဲ့ပြီးတော့မှတောင်းလျှောက်ရုံးခံရတဲ့ကစားမ။ဆိုတော့စပါဘက်ကအခု Davinson Sanchez ကိုသူ့ကိုရောင်းတော့မယ်။ဆိုတော့ထော်တန်ရဲ့ကစားမကိုဒါဘိုင်ဒီ Galatasaray နဲ့ Turkey League ကယူရို၈တန်း၉တန်းလောက်ပေးပြီးတော့ Spurs ကရောင်းဖို့ပြင်ဆင်နေတယ်။ဒီနေရာမှာ Ivan Perisic ထွက်ဖို့များတယ်။ Spurs ကပြီးခဲ့တဲ့ရက်ပိုင်းတုန်းကမာကူဂရယ်လာကိုချယ်ဆီတင်းကခေါ်ဖို့ကြိုးပမ်းနေ။ဆိုတော့ Ivan Perisic ကိုသူတို့ထုတ်ချင်တယ်။ဒါပေမဲ့ Davinson Sanchez ကိုသူတို့ရောင်းမယ်။နောက်တစ်ဖက်ကဒီသူတို့အနေနဲ့ဒီ Rafael Tanga ကတို့ Emerson Royal တို့ကိုလည်းထုတ်ဖို့လုပ်တယ်။ဘာလို့ဆို Patro Boro ကိုသူတို့အပြီးသတ်ခေါ်ထားတဲ့အတွက်ဒီနေရာမှာ Tottenham ကအခုနောက်ထပ်တစ်ယောက်ကဘာလဲဆိုတော့ဒီ Bayer Leverkusen ရဲ့နောက်ခံစားမှာ Adman Topusa ဆိုတဲ့ Topsoba ဆိုတဲ့နောက်ခံလို့ပေါ့လေ။အဲ့နောက်ခံကစားမကို Tottenham Hotspur ကလိုက်နေတယ်ဆိုတော့အခု Bayer Leverkusen ရဲ့နောက်ခံလူကလည်း Tottenham ရဲ့ပြစ်မှတ်ထဲမှာရှိတယ်ဆိုတော့အခုကျွန်တော်သိထားတာက Daniel Levy နဲ့ Tottenham ကခံစားမှုအနည်းဆုံး2ယောက်ခေါ်မှာဆိုတော့ကျွန်တော် report တွေက Van de Beek ဖြစ်ဖို့များတယ်ဒီနေရာမှာ D2D Bayer Leverkusen နောက်ခံလူအပြင်တစ်ဖက်က Barcelona အသင်းက Clement Lenglet ကိုသူတို့ pre-season စကန်နေဖြစ်ပေမဲ့ training မလာသေးဘဲနဲ့ Spurs နဲ့အရင်ဆွေးနွေးဖို့သူလွှတ်ထားတယ်အဲ့တော့ကြီးကြီးအပြင် Tottenham ကတေချာပေါ့ဒီ Clement Lenglet ရဲ့အပြောင်းရွှေ့ကိုလည်းဆွေးနွေးနေတယ်သူ့ကိုဆိုရင် Spurs က14တန်းလောက်ပေးရမယ်ဆိုတော့ Barcelona နဲ့ Tottenham ကြားမှာအဲ့အပြောင်းရွှေ့ပြီးတော့ Barcelona နဲ့ Tottenham ကလာမယ့် August လမှာဒီ Johan Cruyff လိုမျိုးဂုဏ်ပြုထားတဲ့ Germany ဒီသူတို့ရဲ့ဖိတ်ခေါ်ပွဲကံမှုရှိတယ်ဆိုတော့အဲ့မှာသူတို့ဆွေးနွေးမှုရှိတော့ Spurs ကအခုလက်ရှိအနေထားအရအပြောင်းရွှေ့ကိုလည်းသူတို့လုပ်နေတယ်ဒီနေရာမှာ Tottenham ကသူတို့ရဲ့ကွင်းလယ်ကဒီ Giovanni Lo Celso ရဲ့ထန်ဂီအွန်ဒိုဘလေးရဲ့နှစ်ယောက်ကိုသူတို့ရောင်းဖို့ပြင်ဆင်နေတယ်ဒါလက်ရှိထင်ရထော်တန်ကတော့အခုဒီမန်နာဆလမန်အပါဝင်ဗန်ဒဘန်အပါဝင်ခံစမှုနှစ်ယောက်လောက်စပါစ်ဘက်ကခိုးဖို့လုပ်နေပြီးတော့သူတို့ရဲ့အပြောင်းရွှေ့အပြင်ဟာရီကိန်းကိုပါစတင်ထားဖို့စပါစ်ကအသေးအံကြိုးပမ်းနေတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်